ဆက်ပေးမဲ့သတင်းတွေကတော့မြန်မာနိုင်ငံမှာကိုဗစ်-19ပိုးကူးစက်ခံသူလူနာသေ1362ဦးထပ်တိုးခဲ့တဲ့သတင်း COVID-19ရောဂါကူးစက်ပြန့်ပွားမှုထိန်းချုပ်ကာကွယ်နိုင်မှုအတွက်ရတနာသိမ်းခတရားမှာကျန်းမာရေးစစ်ဆေးမှုများပြုလုပ်နေရဆိုတဲ့သတင်း မင်္ဂလာပါရှင်ဝိုင်းသတင်းစီစီကနေကြိုဆိုလိုက်ပါရစေဒီနေ့အတွက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာကိုဗစ်-19ကူးစက်ခံသူအယောက်1302ယောက်ထထွန်းရကျော်ထပ်တိုးရလို့သိရပါရစေအော်တိုဝါလာ22ရက်နေ့ညရှင်နာရီကကိုဗစ်ပိုးကူးစက်ခံရသူလူနာ1302ယောက်ချောက်ဆက်တယောက်ထပ်တိုးရာကြောင့်စုစုပေါင်း4932ယောက်ချောက်ဆက်ငါးယောက်တရှိနေပြီလဲဖြစ်တယ်လို့သိရပါရစေ တခွဲနမူနာပေါင်း13,669ခုကိုရန်ကုန်မြို့သားကျန်းမာရေးတခွဲမှုဆိုင်ရာဌာနစေတုတေသနဦးစီးဌာနမန္တလေးပြည်သူ့ကျန်းမာရေးတခွဲမှုဆိုင်ရာဌာနနှင့်မော်လမြိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနတို့အပါအဝင်တခွဲမှုဆိုင်ရာဌာနပေါင်း10ခုတို့မှစစ်ဆေးခဲ့ကြတာပါလက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်တခွဲနမူနာပေါင်း9,935ကျော်ကိုစစ်ဆေးပြီးစီးခဲ့ပြီးဖြစ်က လက်ရှိအချိန်မှာဆိုရင်ပိုးတွေ့ရသူပေါင်း4,912ယောက်ရှိနေရလဲဖြစ်ပါတယ်။အော်တိုဗလာ22ရက်နေ့ညပိုင်းထုတ်ပြန်မှုတွေအရမြန်မာနိုင်ငံအတွင်းမှာကိုဗစ်-19ခံရပြီးတော့အခြားရောဂါအခံလဲရှိက3ဦးရေကလည်းနောက်ထပ်36ဦးထပ်တိုးရာကြောင့်စုစုပေါင်း1356ရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးမှ2ကြိမ်ဆက်တိုက်ပိုးမတွေ့ရသူကလည်း2,254ရာကျော်ရှိပြီဖြစ်တယ်လို့သိရပါတယ်ရှင် မြန်မာနိုင်ငံမှာကိုဗစ်ကြောင့်သေဆုံးသူဦးရေဟာ32ဦးထပ်တိုးပြီးတော့စုစုပေါင်း1338ယောက်တိရှိရလို့သိရပါဗျ။အော်တိုဗလာ22ရက်နေ့ညရှင်နာရီကကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေရသိရတာပါ။ကိုဗစ်ပိုးကူးစက်ခံရပြီးမှရခုထပ်တိုးသေဆုံးတဲ့လူနာ32ယောက်မှာလူနာ26ယောက်ကဆီးချိုသွေးတို့နဲ့အခြားရောဂါအခမ်းရှိသူတွေဖြစ်ကြပါဗျ။ ဆက်လက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအတွင်းအသွာအလာကန့်သတ်ထားရှိရာနေရာများမှာတက်ခွဲအတည်ပြုလူနာများနဲ့အနီးကထိတွေ့သူများအနက်နဂရစ်အဖြစ်ထွက်ရှိခဲ့သူ1,965ဦးကိုနေအိမ်များမှာအသွာအလာကန့်သတ်ထားရှိပြီးတော့ဆောင်ကျက်ကြီးရှုသွားမှာဖြစ်တယ်လို့သိရပါတယ်။ ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးတော့နှစ်ကြိမ်ဆက်တိုက်ပိုးမတွေ့ရသူအဆိုရင်တော့2,254ရာကျော်ရှိပြီလဲဖြစ်ပါတယ်။လက်ရှိမှာဆိုရင်ကိုဗစ်တခွဲနမူနာတွေကိုတက်စ်ကစ်တွေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကဆက်ယုံကြီးများနဲ့မြို့နယ်များမှာလည်းစစ်ဆေးလျက်ရှိပြီးတော့လက်တလောအနက်များရှိသူများလည်းပါဝင်တယ်လို့သိရပါတယ်ရှင်။ ကိုဗစ်-19ရောဂါကူးစက်ပြန့်ပွားမှုမှာထိန်းချုပ်ကာကွယ်နိုင်မှုအတွက်စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်၊ကြောင်မြောင်းမြို့မှာရှိတဲ့ရန်နာသိမ်းခတရားမှာကျန်းမာရေးစစ်ဆေးမှုများနဲ့အသိပညာပေးလုပ်ငန်းများကိုအရှိန်ဟုန်မြင့်ဆောင်ရွက်ခြင်းများပြုလုပ်လျက်ရှိရလို့သိရပါတယ်။
Akulo COVID-19 ယောဂကုသပြန်ပွားမှုရှိစေရေးအတွက်ကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ညွှန်ကြားချက်များနဲ့အညီရွှေဘိုခရိုင်ကြောင်မြောင်းမြို့မှာရှိတဲ့ရန်နာသင်္ခတရာမှာ တမထားတဲ့ထောက်ခံချက်များပါရှိခြင်းရှိမရှိစစ်ဆေးခြင်းနဲ့လက်ကိုမကြခနစေကြောကြရန်အသိပညာပေးဆောင်ရွက်မှုများပြုလုပ်လျက်ရှိရလို့သိရပါတယ်။အစောပါ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးစစ်ဆေးရေးဂိတ်မှာကျန်းမာရေးစစ်ဆေးဆောင်ရွက်မှုတွေကိုတော့ကြောင်မြောင်းမြို့မြို့အုပ်ချုပ်ရေးမှူးဦးထွန်းအေးခိုင်ကျန်းမာရေးဦးစီးဌာနမှတာဝန်ရှိသူများသက်ဆိုင်ရာဌာနမှတာဝန်ရှိသူများရက်ကွက်အုပ်ချုပ်ရေးမှုများ
Wine for one is a letter and subby made Jayagaro, accounts on the Gama, American dollars, a SOMP, a tobacco udinia, Piba, Pogo, Long and Ri, a cacate, on Dinia, a jungle, selecting subby my preparation. Lashi a chain, Pidun and Anga Sigua Dima, Kobe Nandi Kayoga Jang, the Ubo song in Long and Ri, Nicolia Shinny the Low, Pogons in only just in the yellow Tiavare, a good chain maro, Megan dollars in Ongaba, a tobacco young agent, young boy, a cat in the yellow. မြန်မာနိုင်ငံငါးလုပ်ငန်းရှင်အဖွဲ့ချုပ်ထံကတရားဝါတယ်လက်တလောမှာမြန်မာယူထပ်ကုန်တွေကိုတရုတ်တို့တင်ပို့တဲ့မူဆယ်ကုန်တွေရဲ့စကန်နဲ့ထိုင်းမြန်မာနယ်စပ်ကုန်တွေရဲ့စကန်ကော့တောင်းရှင်အောင်မြောက်ရီမဲဆောက်တွေမှာအကန့်အသတ်များနဲ့တရုတ်ပို့ဆောင်ရဲ့အခက်အခဲတွေကြောင့်ပို့ကုန်လျှော့ချခြင်းနဲ့စေနှုန်းကျစင်ခြင်းများဖြစ်ပေါ်နေရလို့သိရပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့အဓိကပြည်
ငွေလုံးဆောင်ရမှာအရေးဆုံးလုံးဆောင်နေရတယ်လို့ဘင်းအောင်ဆန်းကုန်စည်တိုင်းဈေးကွက်ထံကသိရပါတယ်လက်တလုံးမှာပြပစံတေပိုးမှုမှာ25မှ30ရက်လင်းမိကန်ဒေါ်လာ380ဝန်းကျင်နဲ့10မှ30ရက်လင်းမိကန်ဒေါ်လာ400မှ450ဝန်းကျင်ရှိရလို့သိရပါတယ်လက်ရှိအချိန်မှာမိကန်ဒေါ်လာဈေးနှုန်းဟာတတော်လာလင်း ချက်ထောင်းနေရာ90မှာထောင်း380ကျော်ဝန်းကျင်တို့ဈေးနှုန်းကျဆင်းသွားခဲ့တယ်လို့သိရပါတယ်။အမေရိကန်ဒေါ်လာဈေးနှုန်းဟာမြန်မာနိုင်ငံမှာ1250ဥပိုင်မှာအမေရိကန်ဒေါ်လာဟာချက်ထောင်း950ကျော်အထိရှိနေပြီ။မြန်မာနိုင်ငံမှာကိုဗစ်ရောဂါစတင်တွေ့ရှိခဲ့တဲ့မလပိုင်မှာစတင်ပြီးဈေးနှုန်းတွေဆက်လိုက်ကျဆင်းလာတာဖြစ်ပါတယ်။အမေရိကန်ဒေါ်လာဈေးနှုန်းအတက်အကျအပြောင်းအလဲမြန်ဆန်ခြင်းဟာပြည်တ
dollar demo jasin jihama kongbe, dollar ze yen majasin sebo, po banga de chajang wente bini jang, po bambaga wenwe beijing pita jang, nanganja yang we dalabi, po wungo wengu beijing jang, nanganja yang we de to yang yada dom ho jang, si wai muwada yea binyashi, tota anguga don't that tawaring, yamanaye diga po gumya pide, san, be, piao a bawing, gobe dinemia, the diwalan yuta gumyane, CMB lakazasane, Atajo Longamiaha, a megan dollar leleno, Medini Mumiape Waga, Jodea Mujimalia Shidelule, the Yawari. Lashi Gala, a drama, say your aloyoni, a piwam pullan nine de jene. Then you put some ye longani, now need to watch no jar, Longamiae, Tolong nine musari, jasin dwaga. Bogo Jembo Mujasin Dore, Tinere Shini, a dra, Tolong nine musuane, a miapidore where you nine zang or do della, soyani, Bomujosa, Atonia, Jangulet and Sabila Yawarishin. Digging wine rings is an old Samuel, did you get a dredges with the mare? Now tell wine rings is a male, Pirinet, Nanganaga, two jarred the rings, Jamiago, didn't Sabi do Mamulo, Samuel, did you go pick a library? Alome, Jamma, Shulan Yawarishin.